1 2 3 4 go on you. ကျင်းနေပါဘူးစဉ်းစားပြီးတော့မင်းကဘာတော့အမှုပေါ့ဟာငါကဘာလဲဘူးစဉ်းစားပြီးမှာလေပြောတော့မင်းဟာငါပြတ်ကူကြီးကိုတွေ့စုံတော့ငါဘယ်လိုလုပ်ရှုပ်ခင်းခင်းနဲ့တွေ့ရတယ်ဆိုတော့မင်းကဝိုင်းကိုစဉ်းစားပြီးတော့အင်းဒါလေးများပါတယ်။တက်ရေစဉ်းစားနေတယ်လို့ပါဘူး။မင်းကခင်မောင်ညွန့်နဲ့ရင်းနှီးပြီးသားမဟုတ်။ဒီလေအဲ့ဒါခင်မောင်ညွန့်အိမ်ကိုသွားလေလိုက်ပေါ့။လေရင်းနဲ့ခင်ခင်
งาที่ว่าพี่นี่ก็ด้วยจ้ะบลูนึกว่าชื่อพี่นี่เนี่ยด้วยอ่ะมีวันกูมีซินซาไปมาบ่ครับงานี้เนี่ยว่าใต้มีซินซานี่จะไม่รู้ว่าเมียเคมอนโนเนี่ยยินดีด้วยไอ้เราเคมอนโนเองก็ไม่ต้องได้พี่รู้สิคุณเนี่ยด้วยอ่ะด้วยว่าปีเนี่ยแล้วเว้ยมันยูนี่ล่ะงาปีเนี่ยอ้วกแกบ้าจังအဲ့တော့ငါသူ့အိမ်တော့တွေ့လို့ရမှာလားအေးလေအဲ့ဒါတီးလို့မင်းကိုပြောရတယ်မင်းကိုနမင်းသက်သက်ပြောရတာမင်းကွာဒီချင်းလေးကြီးကိုတီးရတယ်မင်းခင်ကြီးကိုမတွေ့ရရင်ငင်ငယ်လို့ဖြစ်တယ်အဲ့ဒါမင်းမားနေရလေငါမယူမင်းယူနေတာမင်းကွာငါတော့ကောင်းတွေ့တယ်ရတယ်ရတယ်ငါတော့အကောင်ပရမတ်လို့တယ်ပြန်ပြောလိုက်မယ်ဆရာကွာ2 3 4 action မင်းယူနေတာမင်းကငါအားကိုးအောင်လုပ်မင်းကတော့ပြန်ပြီကိုချင်းစာနေလို့ရှိဘူးအေးမစားနိုင်ဘူးငါ့မှာကြီးစားမှမရှိဘူးဘောင်မောင်ကြီးကမင်းမဖြစ်နိုင်တာကိုပြေးခေါင်းစားခံနေပါလေငါတို့ကဇန်ကိုရောက်လို့ရှိတယ်ဇန်ကိုချူချူပြန်လာလို့ရှိတယ်ဒီကြီးစားထားလိုက်ပေါ့ကွာအဲ့ဒါဆိုမင်းရတယ်မင်းတော့ပြောကြပါဘူးမင်းမသိပါဘူးကွာဒီမှာခင်ခင်ကြီးကရန်ကုန်သူရဲ့ထက်ကုန်ကိုအုံကြီးပို့တာရန်ကုန်သူရဲ့ကောင်ကိုဆွဲဆောင်တယ်ဒီကောင်ကမလုပ်နိုင်ဘူးကလေးကစားတယ်ကြီးဝဲအောင်အချစ်ပြရပြီအချစ်ပြရပြီအေးအဲ့လိုလိုတဲလောအဲ့ဒီပဲခြားထားတော့အိုက်တနီးကဆက်လုံနေအဲကြောင့်အဲ့ဒီပဲရရဲ့လို့1 2 3 4 action အဲ့ဒါမင်းရဲ့ဘောကြောင့်ဘယ်လိုကြည့်လဲခင်ခင်ကြီးကရန်ကုန်ပြည်ထက်ကိုအောင်ကြီးတာရန်ကုန်သူကတော့ရန်ကုန်မှာခင်ခင်ကြီးကတော့မဆက်ပြည့်တဲ့ကြာမနေရခောက်ဟောခင်ဗျာတော့ဘာဖြစ်လို့ပြဆိုလဲလုံးဝမရဘူးဘာလို့ပေါ့ဘာအခုညကာဖရီဒရစ်ကြီးရတာခဏလေးပါအဲဒီကျွန်တော်ကတော့အဲ့ဒီအပုံစံတပုံစံနဲ့ပြင်ပြအောင်လက်အမှုရာရောကိုယ်အမှုရာရောဒီ flow တွေရော dialogue တွေရောအဲ့လိုမျိုး၃កောက်၄កောက်တော့ပြင်ပြလုပ်ရပါတော့အခုဆိုလို့ရှင်တော့ median short ရိုက်မှာပေါ့ Oscar Day 1 Action ဘာကြီးလို့ဒီစိုးဘူးဘာလို့ဘာလို့ဘာလို့ဘယ်လိုလဲတော့ဘာလို့ဘာလို့ဖြစ်လဲဟုတ်ဒါမဲ့ရခုတော့ရှိရနားမဲ့ပြေးပြပွဲတော့ရှင်ကြီးတော့အဲ့တော့အဲ့ပြေးပွဲကြရင်ခင်ခင်နဲ့နေကြည့်ရပါဘူးသူတောင်းပါလို့တော့တော့ရခင်ခင်ကပြေးပြပွဲတော့ကျင်းပြီကျင်းပြပွဲတော့ပြင်းပြပြောက်ပြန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 ်ရပါတယ်ခင်ဗျာ။အလုံးဆိုင်ပါကွာ။ငါခင်းညွတ်ချင်တယ်။ဘယ်လိုလုပ်လို့ရမလဲ။လုပ်ပါကွာတော်ရွှင်ရအောင်နော်။ငါအကူပြတယ်။ဘယ်ကွာ။ကိုလုံးလုံးစီရတော့ငါလည်းဘာမှမတက်နိုင်။အော်ဒါမဲ့ရောက်တစ်ခုတော့ရှိရယ်နော်။လာမဲ့ပြင်းဖျားပွဲဟိုတော့ခင်ခင်ကြီးတို့သွားမှသိကြတယ်ကွာ။အဲ့တော့အဲ့ဖျားပွဲကြရင်ခင်ခင်ကြီးနဲ့မင်းတွေ့ရပါသေးလို့ဒါဆူတောင်းထားပြီတော့ကွာနော်ရောက်။
ေဟုတ်တယ်ခင်ခင်ကြီးကပင်ပြားပွဲကိုတော့ကျင်းတည်ပေါ်လာမှာပင်ပြားပွဲမှာသူနဲ့တွေ့ရဖို့အခွင့်အရေးပိုများတယ်ဖခင်လည်းဖွေးရင်